ဆူရှောင်းကြီးကတီးခံရမယ်ဟုတ်လားကျမမွေးကလေးကကျမရဲ့အပီးတန်ထဲမှာတီးခံခြင်းဆိုတဲ့စကားလုံးမရှိဘူးဒီနေ့တော့မင်းတို့လိုအစေခံအုပ်စုကိုငါဘယ်လိုမျိုးတုံ့ပြန်နေဆိုတာအပြရတာပေါ့လို့ဒေါသတကြီးနဲ့ကြုံသွားလိုက်ပါတော့တယ်တစ်ဖက်မှာတော့အစေခံတယောက်ကအကိုဝမ်းကျွန်တော်တို့တခင်လေးကိုအဲ့ဒီလိုပျက်စီးပြီးဆိုထိုင်းနေတဲ့အစေခံခန်းထဲထည့်ထားတာတခင်ကြီးနဲ့တခင်မကြီးတို့တီးသွားရင်ကျွန်တော်တို့ကိုအပြစ်ပေးကြမှာမဟုတ်ဘူးလားလို့စိုးရင်တကြီးမင်းမြတ်နေပါတော့တယ်အိမ်တော်ထိန်ဝမ်ကလည်းအာဘာကြောက်เสียရှိလဲသူကလမ်းမလျှောက်နိုင်တဲ့သူပဲဟာကိုမင်းကကုမိသားစုရဲ့ယတနာတွေကသူ့စီရောက်လာမယ်လို့ထင်နေတာလားတခင်ကြီးနဲ့တခင်မကြီးကအလမကောင်းတဲ့အဲ့ဒီမစွမ်းမတန်ကောင်ကိုမမြင်ချင်လို့ဒီကိုပို့လိုက်တာတေချာတယ်တို့တွေသူ့ကိုအငတ်ထားရင်တောင်ဘယ်သူမှလာပြီးကုညီမှာမဟုတ်ဘူးလာဖဲရိုက်ကြဆိုးလို့ဆိုတယ်အဲ့ဒီအချိန်မှာဆူရှောင်းကြီးရောက်လာပြီးအဆောင်မကြီးကဆူဆွနေတယ်ဟုတ်လားဒါဆိုမင်းတို့ရဲ့ဒီကစားပွဲကတော့အတော်လေး၆တွေ့နေတာပဲတခင်လေးရဲ့မိဖို့မှာတုံးဖို့အတွက်ဒီစားပွဲကိုရိုက်ခွဲပြီးမိမွေးဖို့အတော်ပဲလို့ဆိုကစားပွဲကိုရိုက်ခွဲပစ်လိုက်တယ်အစီခံတွေကအာတရေလို့လန့်អော်ကြတယ်ဆူရှောင်းကြီးကအခုချက်ချင်းအဆောင်မကြီးကိုတန်ရှင်းရေးလုပ်ပြီးမိကိုမထွက်တဲ့အကောင်းဆုံးကြောင်မီသွေးနဲ့မိမွေးထားလိုက်ပြီးတော့အနှွေးဆုံးကတိပါဆောင်တွေကိုခင်းပေးထားတခင်လေးတာနည်းနည်းလေးချမ်းတယ်လို့ပြောရင်မနှက်ဖြန်မင်းတို့ကိုပါရိုက်ခွဲပြီးမိဖို့လည်းထည့်ပြမယ်တွားကြဆန်းလို့မောင်းထုတ်လိုက်တာကြောင့်အိမ်တော်ထိန်ဝင်တဲ့အတူစီခံတွေကဟုတ်ကဲ့ပါခွင့်လို့ပါတခင်မလေးအခုချက်ချင်းတွားလုပ်ပါမယ်လို့ဆိုပြီးကြောက်လန့်တကြားပြေးကြတော့တယ်နောက်တရက်မနက်မှာဆူရှောင်းကြီးကမိဖို့ကြောင်ထဲဝင်လာပြီးဟေ့စဖိုမူလီတာမင်းတခင်လေးအတွက်ပြင်ထားတဲ့မနက်စာလားလို့မေးတယ်စဖိုမူကအိုးတခင်မလေးဆူရှောင်းကြီးရာသူတစ်ပါးနေရာမှာမရှိဘဲနဲ့စကားပြောရတာလွယ်တာပေါ့ဒီဆိုင်အိမ်ကဝေးလံခေါင်ဖျားတဲ့နေရာမှာရှိပြီးနှစ်အတော်ကြာအရှုံးပေါ်နေတာလို့ပြောပါတယ်ဆူရှောင်းကြီးကဒီဟင်းရီကလည်းကြည်လုံးလို့ကိုမျက်နှာကိုပြန်မြင်ရမတတ်ပဲဒီပေါင်မုံကလည်းလူတယောက်ကိုရိုက်တက်လို့ရလောက်အောင်မကြောနေတာတခင်လေးဘယ်လိုစားမလဲစဖိုမူကအခုလိုဟင်းရီပူပူလေးတောက်ရတာတင်ကံကောင်းလာပါပြီတခင်လေးကအရန်နုနဲ့လုံးပေမဲ့အစီခံတွေရဲ့အခက်အခဲကိုလည်းနားလည်ပေးတင်တာပေါ့လို့စင်ကြေပေးတယ်ဆူရှောင်းကြီးကမင်းငါကိုလာပြီးလိမ္မနေနဲ့ကုမိသားစုရဲ့ချမ်းသာမှုနဲ့ဆိုရင်မင်းတို့အစားတောက်နဲ့အဝတ်ထဲလိုလေးသေးရှိမှာမဟုတ်ဘူးမင်းတို့ကတခင်လေးခြေထောက်မတန်တာကိုအခွင့်ကောင်းယူပြီးငွေတွေကိုတမင်ဖြတ်တောက်ထားတာမဟုတ်လားပြီးတော့အားလုံးအတူတူစားရတယ်လို့ပြောသေးတယ်ဒါဆိုမင်းရဲ့နှုတ်ခမ်းပေးမှာပေးနေတဲ့ sauce ကဘာလဲညကအနောက်တိုင်းစားတောက်ဆိုင်ကိုတွားပြီးအမဲသားကင်တွားခိုးစားလာလားလို့စစ်မေးတယ်စဖိုမူကအာဘာရီလျှောက်ပြောနေတာလဲဒါကမင်းညကဘဲငပိရေဆိုးနေတာကိုတေချာမတုတ်ရသေးလို့ပါလို့ညင်းတယ်ဆူရှောင်းကြီးကကောင်းပြီးအမှန်တိုင်းမပြောဘူးဆိုရင်တော့ငါလက်ရာကိုပြရတာပေါ့လို့ဆိုပြီးသူ့ကိုဖမ်းချုပ်လိုက်တယ်စဖိုမူကအားလုတ်ပါဘာလုပ်တာလဲဒီအယူမရဲ့ကဲကြပါဦးလို့ပြောတယ်ဆူရှောင်းကြီးကမင်းရဲ့ခွေးမျက်လုံးကိုတေချာဖွင့်ပြီးကြည်စမ်းဆိုင်မှာငွေမရှိဘူးလို့ပြောနေပြီးတော့ခွေးကတော့တခင်လေးထက်ပိုကောင်းတာစားနေတဲ့နိုင်ငံခြားကတင်သွင်းတဲ့အမဲသားကင်နဲ့ဟင်းချိုကောင်းတွေဒါတွေကအစေခံတွေစားတဲ့ကော်ဖီထုတ်ဟင်းရီလားမင်းတို့ကကုမိသားစုရဲ့ငွေတွေကိုယူပြီးခွေးကိုဖျားလို့ကိုးကွယ်နေကြတာလားအခုဒါတွေကဘာလဲလို့မေးတော့စဖိုမူကဒါတွေကစာကျွန်းစားကြံတွေပါလို့လိမ်ပြန်တယ်ဆူရှောင်းကြီးကစာကျွန်းစားကြံဟုတ်လားကောင်းပြီလေမင်းကအဲ့ဒီခွေးတွေကိုဒီလောက်တောင်ဂရုစိုက်နေမှာတော့ဒီအခွင့်အရေးကိုလက်လို့မခံပါနဲ့ဒီနေ့မင်းအဲ့ဒီစာကျွန်းစားကြံတွေကိုခွေးတွေနဲ့အတူမျှစားလိုက်တော့လို့ဆိုပြီးအတင်းကြွေးတယ်စဖိုမူကမလုပ်ပါနဲ့ကျွန်တော်မှားပါပြီတခင်မလေးခွင့်လို့ပါကျွန်တော်အားလုံးဝန်ခံပါမယ်မိဖို့ကြောင့်တဲ့ကရေခဲတက်တာထဲမှာပစ္စည်းကောင်းတွေအများကြီးဝတ်ထားပါတယ်အခုချက်ချင်းတွားယူပေးပါမယ်လို့ဝန်ခံလိုက်တော့တယ်အဲ့ဒီနောက်ဆူရှောင်းကြီးကတခင်လေးစီဟင်းကောင်းတွေတဲလာပြီးတခင်လေးအစားတောက်ပြင်ဆင်ပြီးပါပြီဒီနေ့တော့စုံစုံလင်းလင်းရှိတယ်ငှက်တိုက်ဟင်းရည်နဲ့အမဲသားကင်ကိုညီးစမ်းကြည့်ပါဦးလို့ဆိုတယ်တခင်လေးကညီးဘသူကိုတွားလူလာတာလဲဘာလို့ခွေးနှံတွေဒီလောက်နဲ့နေရတာလဲလို့မေးတယ်ဆူရှောင်းကြီးကမပြောပါနဲ့တော့တခင်လေးရဲ့အဲ့ဒီအချင်းပြက်အစေခံတွေကနိုင်ငံခြားကတင်သွင်းတဲ့အဆင့်မြင့်သားတွေကိုခွေးကျွေးဖို့ဝတ်ထားကြတာတခင်လေးစိတ်အေးထားပြီးစားပါဒါကကျမခွေးပစက်ထဲကနေအမဟုတ်ပါဘူးအဲ့ဒီကဆေးနဲ့အစေခံတွေရဲ့လက်ထဲကနေလူယူလာခဲ့တာပါလို့ပြောပြတာကြောင့်တခင်လေးကညီးကတော့ဘာမဆိုလုပ်ရဲတာပဲလို့ဆိုပြီးရေမောလိုက်တယ်တစ်ဖက်မှာတော့အိမ်တော်ထိန်ဝမ်ကဟဲကုမိသားစုကတကယ်ကိုလူအုပ်စုပဲလမ်းမလျှောက်နိုင်တဲ့တခင်လေးကိုဒီပို့လိုက်တာကငါ့ကိုငွေတွေလာအပ်နေတယ်လို့ပဲဆိုင်ပြင်ဖို့ပေးတဲ့ငွေတွေကိုငါဖြတ်ထားလို့ရတယ်လို့နိုင်ငံခြားကတင်သွင်းတဲ့မီးစက်အတွက်ဒီဇယ်ဘိုးတွေကိုလည်းစည်ရင်လိမ်လို့ရတာပဲလို့တီတိုကြံစီနေစင်မှာဘသူရှိနေတာလဲလို့အော်တန်ကြားလိုက်ရတယ်အဲ့ဒါကဆူရှောင်းကြီးဖြစ်ပြီးသူမကအိမ်တော်ထိန်ဝမ်တကောင်ရအချိန်ကြီးရှိနေပြီကိုမအိပ်ပဲစည်ရင်အင်းခန်းထဲမှာဘာတွေလာရှုပ်နေတာလဲငါနေကင်းကလေးကမိဖို့ချောင်းကအချိန်တွေကိုကြည့်ပြီးဒီဆိုင်အိမ်မှာမယိုးသားမှုတွေအများကြီးရှိနေမှန်းသိပြီးသား